随便洗一个嘛，叫做这样，就是一个。也不知道你也忙不忙。Same thing.
စဉ်းမြင်စီးတဲ့မှာကျွန်တော်အကျဉ်းဆုံးတစ်ချက်ကတော့အချစ်စိတ်ကိုကျွန်တော်ကြိုက်ပါတယ်ဘင်းရမီးခွေထွက်တယ်